ตาสวยရှင်ကိုจุบุหลุดไล่တဲ့ตัวอู้อ่องเช่ถ้าสมมุติอย่าดิเช่หมดอนุปัญญาผมบอกเนาะอ้าเปียนอยู่ยังก้องเนี่ยดีการเนี่ยมาวันนั้นสักกองตัวอ่ะก็ไม่เปียนโคยอกเลยโคยอกสิแล้วผมก็จะให้เปียนเนาะทุกกองก็อ่ะก่อนเนาะบาเปียนโอเคดีดีจีไปผิดตัวอ่ะผมจะได้ไม่ตัวจะโคเตียนอ่ะ แกมีเมียดีกว่าเนาะสรุปมันไม่เปล่าจินนากะดีสักก้าอ๋ออ้าลงได้ตัวดิอ้าลงอ่ะเสียชี้กันเนี่ยเอาแท้ตัวเนี่ยเสมอเนี่ยเอาแท้ปี้นี่แหละไลน์บ่ฮู้เว้ยเนี่ยอ้าลงอ่ะทิ้งหมดกลางๆเนี่ยอธิกะเสียชี้กว่าสรุปอะกูเตียอ่ะบ่กูเปียอย่างเลซ่าตูเม้นน้าเสียชี้ตูได้ดาบ่ฮู้อ๋อฉะนั้นกูตูอย่างใจเดฉะนั้นอ่ะยังก้าวมีสักก้าวนี่ก็เลยกูสิกูสิกูกันน่ะอธิที่มาป้าไว้นี่แหละสักก้าสักสิดีเดมาป่าได้สัก
ောင်ရရတယ်ပေါ့နော်ဆိုတော့အဓိကကတော့ဒီဇက်ကန်းကဇက်ကြီးဝါသွားနေတာဇက်ကြီးဝါအဓိကဇက်ဆောင်ပဲဒီထဲမှာဘယ်သူမှဇက်ဆောင်ရလို့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ပြီးတော့ဇက်မှာမြုပ်ွက်တွေလှည့်ွက်တွေအများကြီးပါတယ်ပြီးတော့ Roman အရန်ဖြစ်တယ်ပြီးတော့ဒီမီတာအစုချစ်ချင်းတရားတွေ drama တွေပါပါတယ်ပေါ့နော်ဆိုတော့အမြင့်တော်ဒီကားလေးကမြို့တက်ရတဲ့2016ခုနှစ်ကရတဲ့ပြောမှရင်တော့2016ခုနှစ်ရတဲ့ကားတွေတခါကြာနည်းနည်းလေးဒိတ်အပ်တော်ရှိတယ်ဒါမဲ့ဒီကားကလုံးဝတိတ်မအောင်ဘူး။ဒီနေ့တတိလေဇလန်းနဲ့မပါတဲ့စကလုံးတွေ၊စာသားတွေပြီးတော့ဇလန်းနောက်ပြီးတော့ရိုက်ကူးမှုကင်မရာအယူအဆတွေပြီးတော့ရိုက်ထားတဲ့ပုံတွေ၊တက်ချ location တွေကလုံးဝ fresh ဖြစ်နေတော့မှအဲ့ဒါမျိုးသာမခံနိုင်။အဲ့တော့ဒီမှာယဒီချမ်းပေါ့။ယဒီချမ်းဆိုမိမတယောက်ကအလုံးလုံးတယ်အစိမ့်ဆိုင်ပိုင်နေပေါ့နော်။ပြီးတော့သူအလုံးတောင်ကတိတ်ကြတယ်၊ဖြတ်သားတယ်ပြီးတော့ယောက်ျားတယောက်ကိုသူဘလုံးမှမထင်တဲ့ယောက်ျားတော့သူချစ်မိသွားတယ်။အဲ့မိမတယောက်။အဲ့မှာအဲ့လိုမျိုးပေါ့သူကသူတို့နေရာလုံးကလေဒီရီချမ်းနဲ့ပေါ့နော်ဒီသူချစ်တဲ့ချစ်သူနဲ့ဟာလေမျိုးတိတ်ပြီးတဲ့ကြဖွင့်မပြောဘူးဒါပေမဲ့ချစ်နေကြတယ်အဲ့လိုမျိုးသူတို့ကလေသူတို့ကကျတော့အဲ့လိုမျိုးပေါ့နော်နူးညံ့တယ်မနူးတော့မနူးညံ့ဘူးဒါပေမဲ့သူရင်ထဲမှာချစ်နေကြတာရိုမန်ပေါ့အဲ့လိုမျိုးလေးပါတယ်ရှင်ချစ်ဖို့မျိုးတိတ်ရတာတော့ခက်ခဲအာခက်ခဲတယ်အရင်ခက်ခဲအဲ့ဒါပြောပြလို့မရတော့ဘူးခက်ခဲတယ်ညသူတို့ကတော့ရင်ထဲမှာထားရတယ်ပုံများပါတယ်အဲ့ဒါဖွင့်ပြောတာရနေတယ်အမြဲတူအတွက်နော်ရီချမ်းလည်းအဲ့လိုပါအဲ့မြဲတူကသူ့ကိုသူ့ကိုချစ်နေရီချမ်းကကြတော့အဲ့တည်းကိုသူ့ထက်ကိုချစ်တော့သူ့ကိုသူ့ထက်ကိုချစ်တော့ဒီမှာဥကြည့်လို့ပြီးတော့အရန်လိုတဲ့ဇောက်ကန်းတွေပါတယ်လေဘယ်လောက်တိလိုတာတီတီကတော့အရန်တီတီကတော့ပူလိုတာပေါ့နော်တီနဲ့ကိကတော့ပူလိုတယ်ပြည်သူတွေလိုတဲ့ကန်းတွေပါပါတယ်အဲ့တော့အစာဆုံးစကားကိုစောင့်ကြည့်ပေးပါဦးအဲ့ကကြပြန်ဖြူပြန်တွေ့ကြအောင်အဲ့ကကြမေးချက်တွေပုံများလာလိမ့်မယ်လို့ပြည်သူယုံကြည်တယ်ဟုတ်ကဲ့နောက်ကဒီထဲမှာ look တွေပြောင်းထားတာလို့ပြင်ဆင်ရောဟုတ်တယ်အဲ့မြင့်သူတို့ကစပင်းတိုးနေချင်း2016မှာလေးဆိုတော့ပြည်သူ look လည်းနည်းနည်းချိန်ထားတယ်ပြည်သူမတူတဲ့ပုံပေါ့ပြည်သူအဲ့တော့မကောင်းသွားလဲဆိုတော့ဒီဟိုစိန်တင်ကာရီတာနဲ့ဒါနဲ့အရန်ကွဲသွားတယ်ဆိုတော့ပြည်သူအဲ့ဒီဟာကိုကိုလုတ်ခဲရအတွက်အရန်ကိုဝမ်းသာမိရအဲ့ကားနကမတူတဲ့ကားနကကတနေ့ထက်မှပြန်ထွက်လိုက်တယ်။ရှစ်တင်တော့ဖြစ်တဲ့ခါကျတော့သူတို့တော့ဟိုကန်ကောင်းတယ်ဟိုပေါ့နော်။ပြည်သူရဲ့ကြိုးစားမှုတွေအများထင်တယ်လို့ခံတယ်။သူကအရန်အသေးစိတ်တယ်။ item ကို detail တင်တယ်ပြီးတော့ဒီကားကဦးမျိုးကလေပေါ်ကြီးဖြစ်ချက်ဘာတစ်ခုမှမလုပ်ပါဘူး။သူကအရန် class ခုရှိရဲ့မိမတရားအသိဉာဏ်ရှိတယ်သူကဘယ်တော့မှဟောမုံတိုင်းတိုင်းရှူးရှူးတိုင်းတိုင်းမလုပ်တတ်တဲ့လုပ်တတ်တဲ့ character မဟုတ်ဘူးပေါ့နော်။အဲ့တော့ item ကအစ detail လေးသူတင်ပေးတယ်ဘလိုမျိုးရှက်နေတာဘလိုရှက်ချင်တာနော်အဲ့မိန်းမဆိုဘလိုရှက်မှာတော့ကိုအဲ့မမဟုတ်ဘူးလေနော်ဆိုဦးမျိုးကြောင့်မဟုတ်ဘူးသူရည်ရှင်တော့အလွတ်ရတယ်နော်အဲ့မိန်းမဆိုဒီလိုမျိုးရှက်မှာရှက်တာတော့မှလေပြကြတွေ့လိမ့်မယ်ပြသူအဲ့ကပြသူရမ်းကြည့်ချင်တယ်ကငါဘလိုများရှက်လိုက်ပြီလဲဆိုတာရမ်းကြည့်ချင်တယ်ဒီကားရောသူကရေကုန်ဆောင်နေတာမှာပါတာတိတ်ကြတာပေါ့ရှင်အရန်တိတ်ကြတယ်နော်ဆိုမြတ်သူတို့ကလေခဏလို့ပေါ့မြတ်သူကစိန်တင်လို့ character မျိုးကိုမြတ်သူလေးကဘုံကဟိုဘာပြလက်မအောင်လို့ပေးထားတယ်ဒါလိုပြန်နေလိုက်တယ်ပေါ့နော်ဟိုထမိန်စုံအောင်ဆိုရင်အော်ကြီးဟဲ့ကျန်ရနေချစ်ပင်ရမလားအဲ့လိုမျိုးတွေဖြစ်နေရမျိုးဆိုကြဒီလိုမျိုးအငိမ့် item လောက်ရကမြတ်သူလုံနိုင်မလားမလုံနိုင်ဘူးလားဆိုတော့မြတ်သူဟိုဖေးသက်ရဲ့ဝေဖန်ပေးမှုကိုချစ်ရတဲ့သူတွေအကြံဉာဏ်ပေးမှုမြတ်သူအရန်လို့ရှင်နေအဲ့တော့မြတ်သူအရန်ရင်ပုံနေတယ်ဘာလို့ဆိုရင်ဒီကမြတ်သူအဆောက်မကြည့်ရဘူးပုံစံကိုရင်ခေါ်ပါဘူးပုံပေါ့နော်ဘာပြဒီတဲမှာရှိနေသူအရန်တော့ရှိနိုင်တယ်ဒါပေမဲ့ဒီနေ့နဲ့ဟာမြတ်သူလဲပေါ့နော်ဒီနေရာနေတက်မှာကြောင့်မပြောလားအဲ့လိုပဲပတ်ဝန်းကျင်နဲ့ဝေးခွာသွားမလားနီးလားမပြောလားအဲ့ဒါကြတာကကိုယ့်ရဲ့နောက်နဲ့နောက်နဲ့မွေးနေတယ်မှာရောအဲ့လိုမျိုးကိုယ့်နာမှာအများကြီးနဲ့ပြပြပွရှိနိုင်မှာမလားအရှိနိုင်ရင်ဘယ်လိုလုပ်မလဲပေါ့နော်ပြည်သူအဲ့နဲ့ကိုယ့်ရဲ့ကိုယ်ခံစားမပေးတော့ဘူးအဲ့ကိုယ့်ကိုယ်ပဲဖြစ်တယ်မဲ့နှစ်တိုင်းနှစ်တိုင်းလဲငါဘာသာငါပဲတိတိစိတ်နေတော့မယ်ဘာလို့လဲပြောစရာလူတွေအများကတော့ပြောစရာကောင်းတာပေါ့ပေါ့အဲ့လိုပြောစရာကောင်းတဲ့နှစ်ကြီးမရှိတော့ဘူးဆိုရင်အဲ့ခံစားမှုပြည်သူမခံစားနိုင်တော့ဘူးအဲ့တော့အစားရရမွေးထတာကောင်းတယ်ဒါတို့ပေးသားစုနဲ့အေးအေးဆေးဆေးနေမယ်။အဲဒါကကြတဲ့ကိုချစ်ရတဲ့ဆိုကောက်ကိုတိတိဆိတ်ဖြတ်တန်းနေတယ်ဖြတ်တန်းမယ်။တယောက်လေးနှစ်ယောက်လေးဒါတော့ပြီ။ဒါဆိုအဲ့လိုမျိုးကြီးအများကြီးနဲ့မဖြတ်တန်းတော့လို့ကိုကိုဆုံးမချက်ချတယ်။ဒါတော့ပြင်မယ်ရှိရအောင်ဒီမင်းဆက်ပါရရတယ်။
ပြီးတော့ကိုသာသမီကျမ်းမာပါချမ်းသာလို့စုတွေပဲပေးတာပေါ့နော်။ပေးရအဲ့လိုအရင်အဲ့လိုမင်းတို့မလိုက်ပြောရင်မင်းတို့ဒီနေ့မနေ့ဆောင်ဘာမှထွက်ရတူတူမရဘူး။ဘာသူစီမမရဘူး။မင်းတို့အဲ့လိုလည်းမလိုချင်တော့ဘူး။မင်းတို့မေတ္တာတရားတွေပေးရင်ရပြီ။ဟိုမွေးနေ့ရှိရင်တော့ဘာပေးပါလားလို့မင်းတို့အဖေဆရာတန်းပြောအမေဆရာတန်းပြောရောက်ဆောင်တော့ချစ်သူစီရတာမပြောဘူး။အဲ့ဆိုချစ်နေရပြီ။မင်းတို့မင်းတို့ခွင့်လို့မင်းတို့ဆိုးမြောက်ခွင့်လို့ပြီးချစ်နေပြီ။မင်းတို့အဲ့အတွက်မင်းတို့ပြီးပြည့်ဆုံးသွား။ဘောဘောမှာဘယ်တော့မှတောင်းဆိုရတဲ့ဘူး။ဟုတ်တယ်အသေးသေးလေး။အဲဆိုအရင်ရတိုင်းကတောင်းဆိုလို့ရခဲ့တာဘယ်အရာမှမရှိခဲ့ဘူး။အဲ့မြတ်တွေ live ။အဲ့ဆိုကိုမသားကိုဖျက်ဆန်းလာရတယ်။ကိုမသားကိုလိုချင်အောင်ရအောင်ယူခဲ့ရတယ်။ဆိုရင်မြတ်သူစီမှာတောင်းဆိုဆိုစကားတော့ကိုမရှိဘူး။ကိုမကိုရအောင်လုပ်မယ်ရအောင်ယူမယ်ဆိုစိတ်ပဲရှိဘူး။ဆိုတော့မြတ်သူမတောင်းဆိုတတ်တော့။သူကဆရာမနေ့ဆောင်ခါမတောင်းဘူး။မတောင်းသူပေးတော့ကိုယူတယ်။ဟုတ်ကဲ့ပါ။အဲ့ဆိုရတယ်ရော။အဲ့ဒီတစ်နှစ်ပြည့်နေပြီလား။ဒါကငါဟိုလေးရဲ့အဲ့ကကြည့်တွေ့မယ် see you 35ဟုတ်ကဲ့ပါအဲ့ဒါနောက်ဆုံးနေတဲ့ပြေပြေတော့ဒီကောင်းတာချစ်ဆက်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပြည်သူဒီလာမဲ့ပေါ့နော်20ရက်နေ့ဂျွန်လ20ရက်နေ့မှာပြတ်တမနှစ်ပတ်လို့လောက်ကျူအပေးကြပါအောင်ရှင်ဖိတ်ခေါ်ပါတယ်တကယ်ကိုအမှုပညာရှင်တွေတက်တိုက်ဝုန်းဝုန်းနဲ့ထင်းမော့ကောင်းကောင်းနဲ့အမှုပညာအားတိုင်မှုကောင်းကောင်းကြည့်ရမယ်ကာတကားဖြစ်ပါတယ်ဆိုတော့အရင်လဲရိုးပါတယ်ဆိုတော့လာကြည့်စီချင်ပါတယ်မိသားစုတွေရောချစ်သူသမီးသားတွေအကုန်လုံးလာခဲ့ဖို့တဖိတ်ခေါ်ချင်ပါတယ်လာကြည့်တဲ့အခါမှာကိုယ့်အချိန်နဲ့လာတဲ့ဖြစ်စီရပါဘူးပြည်သူအဲ့ဒါအားမခံပါနဲ့ရှင်အားလုံးကျေးဇူးတင်ပါတယ်ညွန်နေပါမယ်โอเคเจ๊ดูอ่ะเลยครับ